အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့ပြပပေးခြင်းတဲ့ကြောင်းအလေးကတော့ menu item ထည့်ပုံထည့်နည်းနဲ့ပြန်နည်းလေးကိုပြပပေးခြင်းဖြစ်ပါတယ်ကျွန်တော် menu item ထည့်ဖို့ဆိုရင်အရင်ဆုံး setting နဲ့ဝင်ဖို့လိုပါတယ် setting နဲ့ဝင်ပြီးတော့ရင်ကျွန်တော် menu ထဲက item ဆိုတဲ့ဥစ္စာလေးကိုကျွန်တော်နှိမ့်လိုက်ပါနှိမ့်ပြီးတော့ရင်ကျွန်တော်တို့ဘယ်ဘက်မှာတွေ့ရတာတော့ category လေးတွေပါညာဘက်မှာတွေ့ရတာတွေကတော့ item တွေပါဆိုတော့ကျွန်တော်တို့ပထမဆုံး category မှာကျွန်တော်တို့နှိမ့်လိုက်တဲ့ခါကျရင် category ပထမနှိမ့်နေရမှာကျွန်တော် category ထားခြင်းတဲ့ဥစ္စာတခုထားမယ်ကျွန်တော် store ရှိရဆိုရင်ကျွန်တော် store လေးကိုဖွင့်ပေးမယ်ပြီးတော့ကျွန်တော် confirm နှိပ်လိုက်မယ်ပြီးတော့ရင်ကျွန်တော်ဒီ node ရဲ့ base က identity question အပေါင်းလေးမှာကိုပဲထည့်နေပြီးတော့ name မှာဆက်ဒီမှာဥနှုတ်ကောက်ဆွဲလို့ထည့်လိုက်မယ်ပေါ့နော်အဲဒါဥနှုတ်ကောက်ဆွဲထည့်လိုက်မယ်ပြီးတော့အမှန်လေးကိုနှိပ်လိုက်မယ်တော်ရင်ကျွန်တော်တို့အမောက်နေရာမှာဥနှုတ်ကောက်ဆွဲကိုကျွန်တော်တို့ကဒါပဲငါလို့ထားလိုက်မယ်။အဲကျွန်တော်ကုတ်ကတော့ဒီမှာမလိုအပ်ဘူးပေါ့နော်။ပြီးတော့ရင်ကျွန်တော် save လိုက်မယ်။ဆိုတော့ဒါလေးကတော့ကျွန်တော်တို့ item ထည့်ဖို့တင်ဒီမှာကျွန်တော်တို့ပြီးွားရင်အဲ့ item ကိုကျွန်တော်တို့ QSR ဒီ category မှာတွက်ကြည့်လို့ရပါတယ်။ခုနကကျွန်တော်တို့ node ဆိုတဲ့ category လေးဒီမှာကျွန်တော်ခုနကကျွန်တော်တို့ထည့်ထားတဲ့ဥနှုတ်ကောက်ဆွဲဆိုတဲ့ item ဆိုတော့มาไล่เหมือนกันเนาะถ้าเราจะเจอ QSR เนี่ยไอเทมมาได้ဥစ္စာလေးပေါ့เนาะအကယ်၍ကျွန်တော်တို့ Unknown Cause ကိုကျွန်တော်တို့ဒီ item ကိုဖြတ်ခြင်းနဲ့ဆိုရင်ကျွန်တော် Edit ကိုနှိပ်မယ်နှိပ်ပြီးတော့ရင်ဆို setting တွေအနေနဲ့တော့ဖြတ်လို့ရတယ်ပေါ့เนาะကျွန်တော်အဲ့အပြင်အနေနဲ့ဖြတ်မယ်နေကျွန်တော်ဒီမှာ delete ဆိုတဲ့ဥစ္စာလေးရှိရပေါ့เนาะကျွန်တော်တို့ menu ကိုမရှိတော့ဘူးဆိုရင်ကျွန်တော်တို့ဖြတ်ခြင်းနဲ့ဆိုရင်ကျွန်တော် delete ကိုနှိပ်ပြီး yes နှိပ်ပေးလိုက်ပါမယ်category ကိုလည်းကျွန်တော်တို့ဒီလိုပဲ delete နေပြီးတော့ဖြတ်လို့ရပါတယ်။ဒါကတော့ကျွန်တော်တို့ menu item ထည့်ပုံထည့်နည်းနဲ့ဖြတ်နည်းလေးပဲဖြစ်ပါတယ်။